event စီစဉ်ရနေပြီးပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ MICD ဘက်မှာနိုဝင်ဘာလ30ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့မြန်မာနိုင်ငံစီးပွားရေးတက္ကသိုလ်ဘွဲ့ရများအသင်း MIG ရဲ့29ကြိမ်မြောက်အာစတြီးယားပူဇော်ပွဲနဲ့ပြန်လည်ဆုံစည်းပွဲခန်းနာကိုရောက်ရှိနေတာလည်းဖြစ်ပါတယ်ဒီနေ့ပွဲခန်းနာနဲ့ပတ်သက်ပြီးတော့ပြည့်ပြည့်စုံစုံတင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်နဲ့အတူလိုက်ပါကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်တို့မီဂါပေါ့နော်မြန်မာနိုင်ငံစီးပွားရေးတက္ကသိုလ်ဘွဲ့ရအပြင်မြန်မာ Institute of Economic Graduate Association မီဂါရဲ့ဒီနေ့ကျင်းပတဲ့ဆရာကတော်ဘွဲ့ရတော့တို့နှစ်စဉ်ကျင်းပတာ1999ခုနှစ်ကအခုစား26ကြိမ်မြောက်29ကြိမ်မြောက်ပေါ့29မြောက်ကျင်းပတာပုံမှန်နှစ်စဉ်ကျင်းပတယ်တို့ရဲ့တင် जा ပေးတဲ့ဆရာကြီးဆရာမကြီးများကိုဂါရဝပြုပြီးတော့တို့ရဲ့ကြိုးကျေးဇူးကိုအတိမတ်ပြုပြီးတော့မှတ်ရတဲ့အနေနဲ့လှူဒန်းငွေနဲ့ကြော်တာဖြစ်ပါတယ်အဲ့ဒီအတွက်ဒီနေ့ဆရာကတော်တွေကတော့အဲ့နောက်ကျောင်းသားကျောင်းလူအားလုံးပြန်လည်ဆုံစည်းပွဲပေါ့ပြီးရဲဆိုအားလုံးဆိုတော်တော်များတို့တွေက1964ခုနှစ်လောက်ကကျောင်းအောင်စဖွင့်တာအဲ့ဒီကျောင်းသားဟောင်းတွေပြန်လည်ဆုံစည်းဖို့အတွက်လည်းရည်ရွယ်ပြီးတော့ဆရာကတော့ပြီးတော့ကျောင်းဟောင်းတွေပြန်လည်ဆုံစည်းပွဲကျင်းပဒီနေ့ပဲရည်ရွယ်ချက်ကထားပါတယ်တို့တငယ်ချင်းကျောင်းသားဟောင်းတွေစီနီယာရေးဂျူနီယာရေးအားလုံးလည်းလက်ဆောင်ပိုင်းတာကျွန်တော်တို့မီဂါအနေနဲ့နှစ်စဉ်နိုဝင်ဘာဒီဇင်ဘာမှာဆရာကတော်ပဲပုံမှန်လုပ်ပါတယ်ဥစ္စာ29ကြိမ်မြောက်နောက်နှစ်တွေလည်းဆရာကတော်ပဲမှာလာရောက်ပြီးတော့ပါဝင်ဆင်နွှဲပြီးတော့ဆရာဆရာမရဲ့ကျေးဇူးဆက်တဲ့အနေနဲ့ဂါရဝပြုပြီးလာရောက်ကြောကြပါဆရာကြီးဆရာမကြီးလည်းကျမ်းမာရေးအချိန်များဒီနေ့ဆိုရင်ကျွန်တော်တို့စုစုပေါင်းဆရာကြီးဆရာမကြီး300ကျော်ပေါ့ကြောနိုင်တယ်ဆရာကြီးဆရာမအသက်ကြီးလာတဲ့အတွက်ဖြည်းဖြည်းရောလာပြီပေါ့လေဒါပေမဲ့ကြောရတဲ့ကျိုးကျေးဇူးကိုဂါရဝပြုတဲ့အနေနဲ့လာရောက်ကြောကြတာအဲ့တော့ဆရာကြီးဆရာမကြီးများဒီလိုကျမ်းမာစွာရှင်လန်းတာတက်ရောက်နိုင်တာလည်းအများကြီးဝန်းတာလို့တငယ်ချင်းတွေအဝေးရောက်တဲ့တငယ်ချင်းတွေအားလုံးလည်းနောက်နှစ်တင်မှာလာရောက်ပြီးစုံစည်းပြီးတော့ကြောကြပါလို့ဖိတ်ခေါ်ရင်ပါတယ်အဲ့ဒီ message ကိုပေးကြပါတယ်ဒီနေ့ပွဲလေးကတော့အဓိကကတော့ခေါင်းစဉ်မှာဖော်ပြထားတဲ့အတိုင်းပဲပေါ့အာစတြီးယားပူဇော်ပွဲကအဓိကပေါ့နော်ဒါ29ကြိမ်ဆိုတာကလည်းတကယ်တော့ဂျားထဲမှာအခက်အခဲတွေကိုဗစ်တွေကာလတွေနဲ့ကင်းကွာသွားတဲ့နှစ်လေးတွေလည်းရှိခဲ့ပါတယ်ဒါပြန်ပြီးတော့မနစ်ကစပြီးတော့ပြန်ပြီးတော့ဒီပူဇော်ပွဲကိုပြန်လုပ်တာပေါ့နော်အဓိကရည်ရွယ်ချက်ကတော့ခေါင်းစဉ်အတိုင်းပဲပူဇော်ပွဲပေါ့ပူဇော်ပွဲဆိုတဲ့နေရာမှာဆရာဆရာမကြီးတွေကိုအငိမ့်သားဆရာဆရာမကြီးတွေပေါ့နော်အငိမ့်သားဆရာဆရာမကြီးတွေကိုကြောက်ဘွဲရစီဝိုင်းတက္ကသိုလ်ကဘွဲရထားတဲ့ကျောင်းသူကျောင်းသားဟောင်းတွေဘွဲဆိုတဲ့နေရာမှာဒီဘက်ချလာတွေမဟုတ်ပါဘူးအခြားတက္ကသိုလ်တွေကနေပြီးတော့ဘက်ချလာတွေယူပြီးတော့စီဝိုင်းတက္ကသိုလ်မှာမာစတာလာယူထားတဲ့သူတွေလည်းရှိပါတယ်ဒီလူတွေလည်းပူအောင်တက်ရောက်ကြပါတယ်ပူအောင်တက်ရောက်ဖို့လည်းဖိတ်ခေါ်ပါတယ်ဒါသူတို့လည်းလာကြပါတယ်အဝေးကနေပြီးတော့မလာနိုင်တဲ့သူတွေအနေနဲ့လည်းဒီရုပ်သံလိုင်းတွေကနေတဆင့်မီဂါ page ကနေတဆင့်ကြည့်ရှုပြီးတော့မူရိတာယူကြပါကုသိုလ်ယူကြပါပေါ့နော်နောက်ကြုံခဲ့ရင်လည်းရောက်အောင်လာခဲ့ဖို့ဖိတ်ပါတယ်ဒါကထားပြီးပူဇော်ကြောတယ်ဆိုကြတဲ့အငိမ့်သားဆရာကြီးတွေဆရာမကြီးတွေကိုပူဇော်ကြောတာဖြစ်တဲ့အတွက်ဒီချိန်မှာဆရာကြီးတွေဆရာမကြီးတွေအနေနဲ့လည်းသူတို့အတွက်လွတ်လပ်သွားတဲ့အချိန်ကတရက်ဖြစ်တဲ့အတွက်သူတို့လည်းနင်းပြပြောရရင်အလုပ်မရှိတော့ဘူးဆိုပြင်းသွားကြတာပေါ့နော်ဒီလိုပွဲလေးကြီးတဲ့အခါကျတော့ပြန်လဲဆုံတွေ့ရတယ်ကိုရီအနေနဲ့လည်းဆရာဆရာမတွေနဲ့ပြန်လဲဆုံတွေ့ရတဲ့အတွက်ရောက်အောင်လာစေခြင်းတယ်ပထမအချက်ကတော့ရောက်အောင်လာစေခြင်းတယ်ကိုယ်တိုင်ကိုကြဂါရဝလာပြုစေခြင်းတယ်ဒီလိုကိုယ်တိုင်ကိုကဂါရဝမပြုနိုင်တဲ့သူတွေကိုလည်းတက်ဆိုင်ရာအတန်လွှင့်မီဒီယာတွေကနေပြီးတော့တက်ဆိုင်ရာ page တွေကနေပြီးတော့ကြည့်ပြီးတော့မူရိတာယူကြပါကုသိုလ်ယူကြပါလို့ပြောချင်ပါတယ်
အခုတင်ဆက်ပေးခဲ့တာကတော့မြန်မာနိုင်ငံစီးပွားရေးတက္ကသိုလ်ဘွဲ့ရများအသင်း MIGA ရဲ့26ကြိမ်မြောက်အာစတြေးလျပူဇော်ပွဲနဲ့ပြန်လည်ဆုံစည်းပွဲအခမ်းအနားလေးဖြစ်ပါတယ်။နောက်လာမယ့်အစီအစဉ်တွေမှာလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်မျိုးတွေပါဝင်လာမလဲဆိုတာကိုသိရှိနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ YE ဘက်အစီအစဉ်ကိုစောင့်မျှော်ကြည့်ရှုဖို့ပြောချင်ပါတယ်ခင်ဗျာ။